ဒီမိုကုတ်ပေါ့เนาะဒီမြန်မာအတွင်းထက်အเจ้าဒီရောင်းနေအဓိကကနည်းနည်းအဲ့လိုเจ้าကလေးတွေကိုတော့ဒီနည်းနည်းပစ္စည်းပေါ့เนาะပစ္စည်းတွေကိုလုံးဝဒီဖိုင်းကွာလီတီပေါ့ကွာလီတီဖိုင်းဘက်ကိုတေချာဥစားပေးပြီးခါကြတော့စီစဉ်ထားပါရှင့်နည်းနည်းဆိုင်လေးနဲ့မရတော့ဘောเนาะ အဲဒီနော်ဆိုင်ဖုံးမွေအထိမ်းမှတ်နေနေပေါ့เนาะအခုဒီစက်တရက်နေ့ဒီနေ့စက်တရက်နေ့စနေရက်နေ့စက်သုံးရက်နေ့မှာဆိုလုံးဝအထူးစပယ်ရှယ်ပရိုမိုးရှင်းပေါ့เนาะအဲဒီဆိုင်ဖုံးပွဲဟိုလာတဲ့ဒီ၃ရက်တည်းမှာလာဝယ်တဲ့အဲဒီကတ်စတမာတွေအတွက်နည်းနည်း အဲဒီကခုနမေးရဲ့ဒီအဲ့လိုဘယ်လိုပြောရမလဲကိုကကိုလုံးချင်တာလုံးနေခွင့်ရရဲ့ဟာပဲဟို blessing တမျိုးပေါ့နော်ဟုတ်
Oh, but you are my who? Did I leave a go? Mama, who my baby man ever know? A go long supporting look at it. Just me, I did my look. Time City level to my love, I'll be on my table. I could design my way, my little yabai, and I'll find time like a little yabai, and I'll pick all my bye.